မင်္ဂလာပါခင်ဗျာအခုဆိုရင်စစ်တပ်ကိုစွန့်ခွာပြီးတော့စီဒန်ဝင်လာတဲ့တပ်မတော်သားတွေထဲမှာစစ်သားတွေအပြင်စစ်သမီးတွေပါပါဝင်လာကြပါပြီအခုကျွန်တော်ဆက်သွယ်မေးမြန်းသွားမှာကတော့ပြည်သူ့ဘက်ကိုရက်တီလာတဲ့ရန်ကုန်တိုင်းစစ်ဌာနချုပ်မတ်တန်ဌာနကတက်ချက်ကြီးရင်လဲလဲထွန်းဖြစ်ပါတယ်သူရဲ့တွေ့ကြုံတွေနဲ့ပတ်သက်ပြီးမေးမြန်းသွားမှာဖြစ်ပါတယ်ညီမရေမင်္ဂလာပါညီမရဲ့ကိုပိုင်နံပါတ်နဲ့ဘယ်တက်မှာတာဝန်ထမ်းဆောင်ခဲ့လဲဆိုတာလေးကျွန်တော်အရင်ဆုံးပြောပြပေးပါအောင်ခင်ဗျာကိုပိုင်နံပါတ်မာလီကိုတော့ပုံးနေရန်ကုန်တိုင်းစစ်ဌာနချုပ်မတန်းဌာနကိုမှတောင်းထမ်းဆောင်ခဲ့တာပေါ့နော်ဟုတ်ကဲ့အဲ့တော့တက်ကိုဝင်တာရောညီမဘယ်လောက်ကြာပြီလဲဗျ2016ခုနှစ်စက်တဘာပိုင်းပုံလောက်ကောင်းနေဟုတ်ကဲ့ဟိုကစီဒီအမ်ကိုရောအမညီမဘယ်တော့ကစပြီးတော့မှဝင်ပြစ်လဲစီဒီအမ်က3ရက်လေလာ2021ခုနှစ်ပေါ့အဲ့ရနေစဝင်ခဲ့ရပါအခုလိုပေါ့လေနော်တက်ကိုစွန့်ခွာပြီးတော့မှပြည်သူ့ဘက်ကိုရက်တီဖို့ရောညီမအနေနဲ့ဘာကြောင့်ဆုံးဖြတ်ခဲ့တာလဲဗျ။အားကြောင့်ဆုံးဖြတ်ခဲ့တာလဲဆိုတော့အာနန္ဒင်းကတက်ကဘောနော်သူရဲ့ကာဝေးရေးပိုင်းသူကာဝေးရေးပိုင်းနဲ့လည်းအမေဒီဟိုတယ်မှာနိုင်ငံတော်ကာဝေးမဲ့သူတို့နိုင်ငံတော်ကာဝေးဖို့ပဲတောင်းထမ်းလာမှာဒါပေမဲ့သူကအုပ်ချုပ်မှုပိုင်းကိုလှည့်သွားလဲပါတယ်ပြီးတော့စန္ဒပြားတွေပြည်သူတွေရေးဆက်ဆက်တက်ဖြတ်တာတွေဘောနော်အဲ့လိုမြင်နေတဲ့အခါမှားတယ်လို့ခံစားရလို့ပါအဲ့မှာလည်းဆိုရင်တာအဲ့လိုလူကမကောက်ကိုလုံးဝမတောင်းဘူးပဲနိုင်ငံတနိုင်ငံအစိတ်ကမကောက်ကောက်ကိုဒီဘက်ကစတာတောင်းနေတာဆိုအဲ့ဒါကိုပဲလို့အဲဘာလို့ဘုကအဲသမတအီအာနာသိညာရေဖတ်လို့ကြာမလို့ဘူးလို့တွေးတာပေါ့နော်အဲ့ဒါအဓိကချက်လို့ရှိဟုတ်ကဲ့ခုလိုမျိုးပေါ့လေစီဒီအမ်မှာပါဝင်ဖို့တက်တွဲမှာဖိအားတွေလည်းရှိတဲ့အခါကျတော့ညီမအနေနဲ့ဘလောက်အချိန်ယူပြီးတော့မှပြင်ဆင်ခဲ့ရလဲခင်ဗျအာညီမတို့ဆက်ဖို့ကိုနှစ်လပိုင်းသက်ခွန်ဆက်ဆက်လာရပါတော့အဲ့ဒီကနည်းနည်းသိစဲလာရပါတော့အဲ့ဒီကလည်းဖတ်ဖို့ပြီးလို့ရှိနေပေါ့ဒါပေမဲ့ညီမတို့တစ်ခါမှအမျိုးသမီးကိုအဲ့လိုသက်ခွန်မပေးအမျိုးသမီးအခုဘယ်လိုကောင်းလဲသူကသူနာမည်ပြင်မာရပါလေအဲ့လိုစိုးရိုက်ရှိရတယ်အဲ့တော့သူကပေါက်ကြည့်ရတယ်အဲ့လိုရှိရတော့သူကအပြင်းနေခါလေဆိုကိုဗစ်ဖြစ်တဲ့မထွက်ရဘူးလေအဲ့ဒါအဲထွက်ဖို့ကညီမဒီဘက်ကအဆင်မပြေရလေးရှိရဲအဲ့လိုကြောင့်နလာပိုင်းနဲ့ထွက်မယ်ဟာမထွက်ဖြစ်တယ်နဲ့ရေးရမယ်ကြမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီအခုဆိုလို့ရှိရင်ပေါ့လေနော်ထောင်ထဲချီတဲ့စီဒီအမ်တက်မတော်သားတွေထဲမှာအမျိုးသမီးတွေကညီမအပါဝင်ဆိုလို့ရှိရင်အ ਨੇ စုပဲရှိတာပေါ့လေဆိုတော့ဘာကြောင့်နေတာလဲဗျအမျိုးသမီးတွေအတွက်ပို့ပြီးတော့မှခက်ခဲလို့လားအဲပို့ပြီးတော့ခက်ခဲလို့လားဆိုအဲ့အပိုင်းပေါ့နော်ဒါနဲ့တိုင်းတိုင်းနေရာတနေရာပေါ့နော်ကိုယ်တက်တက်တက်နဲ့ပေါ့အုပ်ချုပ်ပုံညာတူတယ်လို့ပေါ့ညီမတို့တိုင်းကျူတူခင်အဲ့လိုသူကမထွက်ခိုင်းဘူးအဲ့လိုမိန်းကလေးအဲမသွားရအောင်သူနောက်တစ်ခုခုဖြစ်မှာသူကအဲ့လိုမျိုးလေးသူကြီးကအဲ့လိုတွေးပြီးတော့အဲ့လိုမထွက်ခိုင်းတာရှိရဲ့တဆုတတော့လည်းအဲ့လိုဖတ်လို့ရရည်လို့ရှိရဲ့ဒါမဲ့သူတမီးလေးကကြတော့ဘယ်လိုပြောမလဲညီမလေးတို့တက်ခဲဝင်နေဆိုတာဆက်ရှိပြည့်ပြီးငငယ်နဲ့ဝင်တာတဲအောင်ပြီးတော့ဝင်တာအဲ့လိုနိုင်ငံရေးကြည့်တယ်ပါဆိုတော့အဲ့လိုကြည့်တာလည်းမရှိဘူးညီမလေးဆိုလည်းအဲ့လိုကြည့်ရမှာမဟုတ်ပါဘူးအဲဒါမဲ့ဘယ်လိုပြောမလဲသူကထားသလိုရင်ဒါငါတို့ဘက်ငါတို့ကစတက်ဘက်ကစတက်ဘက်ကနိုင်တော့ကောင်းတာပေါ့ငါတို့ဘက်ကနိုင်တာပဲသူကအဲ့လိုတွေးတာရှိရဲ့အဲ့လိုတွေးအစိုးကြောင့်မလို့မဆက်တာဖြစ်နေအဲ့ဒါပုံများလေးခံပါလေဖောက်ဖို့ခက်တာလေခက်ချင်နေရှိရင်တော့ရအောင်ထွက်လို့ရမယ်လို့ထင်ပါလေဟုတ်ကဲ့တက်သေးမှာကဒီတက်မတော်သားတွေသာမကပဲနဲ့တက်မိသားစုတွေကိုပေါ့လေနော်အတင်းကျပ်စေခိုင်းတာတွေဖိအားပေးတာတွေရှိတယ်လို့ကျွန်တော်တို့ကြားရပါတယ်ဆိုတော့အဲ့အရာတွေကရောတကယ်ပဲရှိလားဗျဥပမာတကယ်ရှိတယ်ဆိုလို့ရှိရင်ပေါ့လေဥပမာတစ်ခုလောက်ပြောပြပေးပါလားစစ်တပ်ကအညီမလေးကိုဥပမာတတိယအချိန်မှာအဲ့လိုမျိုးရှိတယ်ဆိုလို့ရှိရင်အကောင်အောင်ကြည့်ရတယ်မိကုန်မိသားစုတွေရှိလဲလာကြည့်ရတယ်စစ်သားတွေဆိုလို့ရှိရင်အလုံးရဲ့ပြီးအဲ့ဒါကိုတော့ကြည့်ရရှိတယ်အဲ့လိုပေါ့ကြည့်ရင်ကြည့်မကြည့်ရင်အဲငါအထုတ်ပြီးအကုန်လုံးလာကြည့်ရမယ်အဲ့လိုမျိုးရှိရဲ့ပေါ့ဟုတ်ကဲ့အဲ့ဒါကိုမြင်နေရတဲ့အခါမှာအဲ့လိုဘယ်လိုလဲတော့ခါမဟုတ်တော့ခါမမင်းတော့ဒါအမှန်လားလို့အဲ့လိုမျိုးတွေ့ရတယ်လေရှိတာဟုတ်ဆိုတယ်မှာဟုတ်ကဲ့ခုဆိုလို့ရှိရင်ဒီတက်မတော်သားတွေစီဒီအမ်လောက်လာတာလေဒီအင်အားအနေနဲ့ဆိုရင်1500ကျော်ပြီလို့ကျွန်တော်တို့သိရပါတယ်ဆိုတော့နောက်ထပ်လည်းထပ်ထွက်လာဖို့ရှိတယ်လို့လည်းကြားထားပါတယ်ဆိုတော့အဲ့ဒါတကယ်ပဲဟုတ်လားဗျပြီးလို့ရှိရင်တချို့ကြောက်လည်းထွက်လာခြင်းမင်းမဲ့ပေါ့လေထွက်လို့မရတဲ့အခက်အခဲတွေရှိတယ်လို့ကြားရပါတယ်ဆိုတော့ဘာအခက်အခဲတွေများရှိပါလဲဗျတကယ်မှာလေတချို့နိုင်ငံရေးသားလေလူကြီးရှိပါတယ်တချို့လည်းဒါအောင်မှမှန်းတော့ကြည့်ရနော်မိသားစုအခြေအနေကြောင့်မထွက်တဲ့အခြေအနေရှိရပါတော့မှာသူမိသားစုကသူတက်ကပ်ပြီးတော့နိုင်ငံထဲမှာနေတယ်အဲ့လိုမျိုးဆိုလို့ရှိရင်သူထွက်လာလို့ရှိရင်သူတို့မိသားစုကနိုင်ငံထဲမှာတန်းနေတယ်အဲတမိသားစုလုံးရဲ့သားသမီးရော
ညို့သမီးရောတချို့သူအမေတွေပါပါရှိရဲ့အဲ့မိသားစုကသူ့ပုံမှာပဲမိခုနေတဲ့အခါသူ့ဆွတ်သွားလို့ရှိရင်သူ့မိသားစုကိုငဲရမှာရှိရဲ့အဲ့ဒါဟုတ်ပါတယ်ဆိုတော့ခုနကပြောနေပုံမိသားစုအထက်ကြီးကြပါဘောနော်သူတို့ဖတ်လို့မရဘူးရှိရဲ့ဒီမိသားစုရဲ့တော်ဝင်နေရဒီတိကျောက်ခဲပေါ်မှာမိခုနေတဲ့အခါမျိုးပေါ့နော်ဒါမှမဟုတ်သူ့မိသားစုမလုံးလုံးမှာသူ့ရဲ့အခါမျိုးတွေကြလို့ရှိရင်ဒါတော့သူတို့ကထွက်ဖို့အခက်ခဲရှိရမှာနော်တချို့ကြတော့လေအဲဘယ်လိုကမဲဒီဒီကောင်မှဖတ်မှာသူအမျိုးရှိရရှိပါတယ်ဒါဆိုလို့ရှိရင်တကယ်တိုက်ကြခိုက်ကြပြီဆိုလို့ရှိလို့ရှင်ပူပေါင်းလာမဲ့တက်မတော်သားတွေကအများကြီးရှိတယ်ဆိုတဲ့သဘောလားဗျရှိလာနိုင်ပါတယ်အဲ့လားဟုတ်ပြန်နိုင်တော့တော့သိကြပါတယ်အဲ့ဒါရှိလာနိုင်သွားပါတော့เนาะဥမာညီမလေးတို့မျိုးဆိုလို့ရှိရင်ရုံးဆိုင်တိုင်းတော့အဲ့ဒါရှိရတယ်အဲ့လိုဆိုအဲ့လိုနက်နက်တွေပိုင်းနဲ့ဝိကောအနေနဲ့ရှိတယ်အဲ့လိုမျိုးကြလို့ဒီကဲရှေ့တန်းဖွင့်နေတဲ့လူတွေရှိရအဲ့လိုလူနဲ့ဒီရုံးမှာပဲအဲဒီကွန်ပျူတာကိုင်နေတဲ့လူနဲ့ဆိုလို့ရှိရင်လက်နဲ့ကိုင်တာနဲ့လူသက်တဲ့အခြေအနေကွာတယ်တယောက်ကိုတတ်ဖို့ဆိုတော့လည်းတော့မဟုတ်ပါအဲဒါမဲ့ကိုခါတော့မယ်ကိုတတ်တော့မယ်ဆိုတော့တမျိုးပေါ့အဲ့လိုမျိုးခြေနေမျိုးကဆိုလို့ရှိရင်တော့အဲဘာလို့ကိုတတ်မှာလဲသွားမှာပေါ့အဲ့လိုမျိုးတော့ရှိရဖို့ဟုတ်ကဲ့တချို့လည်းဒီစစ်ကောင်စီကိုပြန်တိုက်ဖို့ပေါ့လေလက်နက်ကိုင်လမ်းစင်းကိုပဲပြန်ရွေးတဲ့စီဒီအမ်တပ်မတော်သားတွေလည်းရှိတယ်ပေါ့လေဆိုတော့ညီမရောဗာဆက်လို့ဖို့ရှိမလဲဒီလိုကြီးကလည်းခါကြရင်ဒါတော့ကုညီရမယ်ဆိုတာနဲ့ကုညီရတဲ့ဘက်ကအရှင်းလေးပါဝင်ပါပါ။နောက်ကနေကုညီပေးရမယ်။နောက်ဆုံးခမီးဆက်ပြီးမယ်ဆိုရင်ကအဲ့ဒီကုညီပေးဖို့ပြီးတော့ဟုတ်ကဲ့ညီမအနေနဲ့ပေါ့လေအခု CDM မှာမပါဝင်သေးတဲ့ဒီတက်သေးကစစ်သားတွေစစ်သမီးတွေပေါ့သူတို့ကဘာသတင်းစကားပါခြင်းလဲခင်ဗျ။ဘာများသတင်းစကားပါလို့လဲဆိုတော့အခုသူတို့သူတို့ညာဦးအမှန်လို့ထင်နေရတယ်လို့ရှိရအနာသိန်းကကောင်းတဲ့လုပ်ရတော့ပဲထင်နေတယ်လို့ရှိရပေါ့နော်ပြီးတော့ဒီမှာဟိုအပြင်မှာအဲ့လိုအရေးကြီးတယ်အဲ့လိုအပြစ်ခံရလေးတည်နေရတယ်လို့ရှိတယ်အဲ့ဒါတွေကိုအဲ့လိုတည်ရနေကိုယ်မှမသားရင်းနေတော့ကိုရင်းစာကြည့်ကြည့်နေတာပေါ့ကိုရင်းစာကြည့်ပြီးတော့ဩငါရဲ့ဒါကဝင်တဲ့ရောက်တာဒီလိုဖြစ်ရင်ငါဘယ်လိုခံစားရမလဲဆိုတော့အတွေ့အကြုံဝင်ပြီးတော့အဲဒါမလာမလာဒီလိုမျိုးလုပ်သိရင်လားဒီလိုမျိုးဖြစ်သိရင်လားလို့ပြီးပြီးတော့အမနဲ့မှအမြဲတမ်းဆွဲကြရပြီးတော့ဒီဘက်ကပူပေါင်းလာတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါအခုလိုဖုန်းလိုင်းဆက်သွယ်မှုမကောင်းတဲ့ကြားအနေနဲ့ပြည့်ပြည့်စုံစုံဖြေချပေးတဲ့တက်ချက်ကြီးရင်လက်လက်ထုံးကိုကျွန်တော်တို့မြန်မာနောင်ကကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကမင်းမင်းပါ